ောင်မြင်ဖို့အတွက်စ조사တည်ပဲဖြစ်ပါစေအစဉ်ပြေဖို့조사တည်ပဲဖြစ်ပါစေအခုလက်ရှိကြုံနေတဲ့အခက်အခဲတွေထဲမှာကိုအခွင့်ရေးဆိုတာကိုရှာကိုရှာတက်ရှာတက်ရမယ်ဆိုတဲ့ဥစ္စာစကားပြောတော့လွယ်တယ်တကယ်ရှာကျင်တဲ့လူဆိုလို့ရှိရင်လည်းရှာတွေ့ကြတာကြီးပဲအဲဒီတော့အခွင့်ရေးဆိုတာတွေကနေရာတိုင်းမှာရှိတယ်တကယ်ပြဿနာတွေထဲမှာကိုအခွင့်ရေးဆိုတာရှိနေတတ်တယ်အာရော့စေမဲ့အရာတွေကိုမတွေးနဲ့အာရော့စေမဲ့အရာတွေကိုနားမထောင်နဲ့အာတက်စေမဲ့အရာတွေကိုသာတွေးခေါ်မိမိကိုယ်ကိုအမြဲတမ်းစိတ်တက်မြင့်တင်ပေးအမြဲတမ်းမြင့်တင်ပေးဖို့လိုတယ်ဒီလောက်ပြဿနာကတော့ကြောဖြတ်နိုင်တယ်ဒီလောက်ကတော့အေးအေးဆေးဆေးကြောဖြတ်သွားမယ်မမှုဘူးဆိုတဲ့စိတ်မျိုးကိုထားရတယ်ဒီတော့မှလည်းကြောဖြတ်နိုင်ကြတယ်မဟုတ်ရင်အရှုံးသမားတွေကြီးပဲများလာလိမ့်မယ်ဘဝဆိုတာအရှုံးပေးဖို့မဟုတ်ဘူးဘဝဆိုတာတိုက်ပွဲဝင်နေဖို့ဘယ်တော့မှစိတ်တက်ကြမယ့်စကားမျိုးမပြောနဲ့ဘယ်တော့မှစိတ်တက်ကြစေမယ့်အရာမျိုးတွေမတွေးနဲ့ဖြစ်ကိုဖြစ်စေရမယ်အဲ့တော့ဒီကမှပေရောဇွဲလည်းမလျှော့ဘူးညောင်တဲ့ချက်ကိုလည်းမပြည့်စည်စေရဘူးလုံနိုင်တာတကုတ်ကုလုံနေရင်လည်းဆက်ရှောင်ပါမယ်အဲ့ဒါကိုပဲပြီးပြည့်စုံတဲ့ဘဝလို့ခေါ်ရတာပဲ